ကနပါခဗ mm. okay, ျာမိင်္ဂလာပါရှင်ဩဂုတ်လ13ရက်နေ့ဂျာနယ်လေးတွေမှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေထဲကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကော်ဇောနဲ့ကောင်းနဲ့ဖတ်ကြပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်မှာကျွန်တော်ထူးထူးသိတဲ့အတူစမအီမမမော်နိုကပါဝင်ဖတ်ကြားမှာပါဟုတ်ကဲ့မအီမမော်ဝင်ပါသတင်းတွေရောအထူးခြားတွေးရတယ်ဟုတ်ကဲ့ဒီမှာကဒီနေ့နေ့ဘုန်းသတင်းတွေဖတ်ပြကြတယ်ဒီ Daily 11မှာပါရတဲ့နေ့ဘုန်းသတင်းကနေပြည်တော်မှာရှေ့ရဲ့ပြိခိုင်ဖြိုးပါတီရုံးချုပ်မှာလေဩဂုတ်လ17ရက်နေ့ညပိုင်းကရဲတပ်ဖွဲ့လုံခြုံရေးများခြားတာကထူးခြားသည့်အခြေအနေများဖြစ်ပေါ်ခဲ့ပါတယ်တဲ့ ဒီ70မှာပါရမယ့်နေပုံသတင်းတွေကတော့တမရဦးသိန်း70ရွေကောက်ပွဲမူဝင်ဆိုတဲ့သတင်းနဲ့ဝင်းကြီးလေးဦးကိုစစ်ပပမူလားတာဝင်ထန်းဆောင်စီပြီးဝင်းကြီး10ဦးနှုတ်ထွက်ခွင့်ပြုရဲဆိုတဲ့သတင်း90မှာဒီပြည်မှဂျာနယ်ရဲ့မြန်မာပုံသတင်းကရန်ကုန်တွင်တံဘူးတန်းတဲ့ခြည်တော်မူရေးစေဝါများဇက်တိုက်တွေ့ရှိတာကေတားမှာလဲစက်တန်းမောင်း3000ကျော်မူရေးစေဝါပိုင်ရှင်မဲ့ထ่မှန်တွေ့ရှိရဲဆိုတဲ့သတင်း90နေပါဟုတ်ကဲ့အပေါ်ဘယ်အတိဓာအဘော်ရွေးချက်ဖတ်ပြမလဲရှင်ဟုတ်ကဲ့ကျွန်တော်ကဒီဒေတိ11မှာပါတာဗောလို့လစိတတလော ကျန်ကုန်မြို့မှာထပ်ပေါ်နေတဲ့ဒီမွေးစေဝါပြัฒနာလေးကဲနောက်ဆက်တွဲတွေဘာအိဒါအိဒါကတုံးတက်ထားတဲ့ဟာပေါ့အမှတူခေါင်းစဉ်ကမွေးစေဝါပြัฒနာဘလောက်ဆူယွားနေလဲတဲ့အကမ္ဘာမှအာဖဂနစ္စတန်နိုင်ငံပြေးနေတဲ့ဒုတိယအများဆုံးဗိန်းထုံးထုတ်တဲ့နိုင်ငံဖြစ်တတ်မှတ်ခံထားရတဲ့မြန်မာနိုင်ငံအနေနဲ့တဲ့ဗိန်းဆိုင်ပြုထုံးထုတ်မှုအပအဝင်မွေးစေဝါအနေကကာဂွေတာစီစီအမှန်တွေချမှတ်လို့ဆောင်နေကြောင်းသိရပါတယ်တဲ့မြန်မာနိုင်ငံအနေဖြင့်1999ခုနှစ်ကနေ2014ခုနှစ်အထိဒီ15နှစ်တာကာလအားတဲ့ မွေးစေဝါတိုက်ဖြည့်စီမံကိန်းကာလာအဖြစ်တပ်မံလို့ဆောင်ခဲ့ပါလေတဲ့။ဒါအပြင်စိတ်တွတ်ယူတို့စေပြာထုတ်ထုတ်တဲ့စခန်းများဟုယူဆိုင်ရတဲ့နေရာမျိုးပါတဲ့။တပ်မတော်စစ်တောင်းတွေနဲ့အတူမွေးရရသားဖွဲတို့ကပူပေါင်းဆောင်ရွက်နေနေကြကြအောင်လဲဒရင်တွေရတည်ရပါလေတဲ့။မြန်မာနိုင်ငံနဲ့တွဲကြုံနေရတဲ့မွေးစီဝါပြဿနာတွေအ धिक အကြောင်းရင်းတစ်ခုကတဲ့။ဘိန်းဆိုင်ပြို့မှုပြဿနာနဲ့ဒီစိတ်တွတ်ယူတို့စေပြာအပဝင်ဓာတုပစ္စည်းများနဲ့ပြုလုပ်ထားတဲ့မွေးစီဝါတွေဖြစ်ကြောင်းသိရပါလေတဲ့။ပြီးတော့ဒီမှာသူစက်ရည်တာအခုရဲ့ပိုင်းတွင်နဲ့ ပမာဏများပြားတဲ့စိတ်ွတ်ဆေးပြားတွေဆက်တိုက်ဆိုသလိုဖမ်းဆီးရမိနေပါတယ်တဲ့ပြီးခဲ့တဲ့ဇူလိုင်26ရက်နေ့ကရန်ကုန်မြို့မင်္ဂလာတောင်မြို့နယ်မှာဖမ်းဆီးရမိခဲ့တဲ့မူးဆေးဝါးပမာဏကတဲ့စာရင်းဒီပမာဏအဖြစ်အံ့အားသင့်စရာဒါဖြစ်ခဲ့ရပါတယ်တဲ့တန်ဖိုးငွေအမေရိကန်ဒေါ်လာတန်းတရာကျော်ရှိပါတယ်တဲ့အဲ့ဒီစိတ်ွတ်ဆေးပြားတွေရဲ့တန်ဖိုးကကျွန်တော်တို့ဒေါ်လာတန်းတရာကျော်ရှိတယ်တဲ့ဒီကွန်တိန်နာကားဒစီအတွင်းက2008 69အနေနဲ့ထုပ်ပိုးထားတဲ့ WY Saramba ဆေးပြားတွေဖြစ်ပါတယ်တဲ့အဲ့ဒီ Saramba ပန်းအောင်ဆေးပြားအကြီးတွားက 368ဒိန်ဖြစ်ပြီးတော့ကာလာပေါ့စင်းတွတ်ချင်တက်ငွေ133ဘီလီယံအမေရိကန်ဒေါ်လာတက်တရာကျော် ਨੇ ညီပါလေဆိုဒီမှာအိတ်တာကရေးတာခင်ဗျာဒါအပြင်เนี่ยအဲ့ဒီဖြစ်စင်เนี่ยဆက်ဆက်ပြီးတော့ရန်ကုန်မြို့မြောင်းတကုတ်မြို့နယ်အတွင်းမှာရှိတယ်တဲ့နေရင်တစ်ခုမှာလဲစိတ်တွတ်စေပြအရေးအတွက်69ဒိန်ကိုထပ်မတ်ဖမ်းဆီးရမိပါတယ်တဲ့အဲ့ဒီနောက်ဆက်တွဲပဲထပ်ပြီးတော့ဖမ်းပြီးဖမ်းမိတာကဒီမှာဩဂုတ်လ7ရက်နေ့ညနေပိုင်းကလဲတဲ့ရန်ကုန်မြို့ကကိတမြို့နယ်အတွင်းစိတ်တွတ်စေပြ6ဒိန်ဒီပတ်ကိုကျွန်တော်တို့ပိုင်ရှင်မဲ့သိမ်းဆီးရမိမှုထပ်ပြီးတော့ပေါ့ပေါောက်ခဲ့တယ်လက်ရှိ သုံးကြိမ်ရှိပြီဗောလေရန်ကုန်မြ西西ို明明့မှာဒီလူ့ရေးစေ ਵਾ အေဒီအတွက်အများကြီးဖမ်းမိတာကိုသူကခြေတာဖြစ်ပါလေဒီရတပ်ဖွဲ့ကကြေကြတဲ့ရတော့အခုဖမ်းဆီးရမိကဇူလိုင်26ရက်မင်္ဂလာဒုံမြို့နယ်တွင်စံချိန်တင်ပမာဏဖမ်းဆီးရမိကလေးဖြစ်စင်တဲ့ဆက်ဆက်နေတယ်တဲ့ဒါနောက်ဆက်တွဲအနေနဲ့ဖမ်းမိတာဖမ်းဆီးမိတယ်ဆိုမှပြောတယ်ဒါကိုကြည့်စင်အားဖြင့်ဒီပမာဏများပြားတဲ့စိတ်ကြဝဆေးပြားတွေဖမ်းဆီးရမိရဲ့နောက်တွင်မှလူ့ရေးစေ ਵਾ သုံးဆွဲသူပမာဏမြင့်မြတ်ကျေပြန့်နေသည်ဆိုတာဒါကျွန်တော်တို့စဉ်းစားစရာဖြစ်ပါတယ်တဲ့ မီကြဲလိုတော့လူလန်းစားတွေပါဝင်နေပါသလဲမြို့ရဲအစေ၀ါပြတနာကနိုင်ငံအနှံ့ထိုးနှက်ချက်တခုဖြစ်တာနိုင်ပါတယ်တဲ့ကျွန်တော်တို့လူငယ်တွေရဲ့အနာဂတ်ကိုဖြတ်ဆင်းပြီးအနေရလဲတွေ့ရပါတယ်တဲ့ဒီမှာဒီနောက်ဆုံးပိုက်ပေါ်လေးလူကြည့်ရတာကယခုကာလတွေဖန်ဆီးရမယ့်အခက်မှုများဟာပြီးခဲ့တဲ့ဇွန်လအတွင်းပြုလုပ်ခဲ့တဲ့အပီပီဆိုင်ရာမြို့ရဲစေ၀ါအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနေမှာဇန်ကုမျိုးလိုက်မီရှုဖြက်စီခဲ့တဲ့ပမာဏတွေအများစွာမကွာဟတော်မူတဲ့ဒါတနစ်တနစ်ဖြက်စီရဲမြို့ရဲဆိုပမာဏတွေကို မကွာဘူးပေါ့လေလက်ရှိတကတော့ဖမ်းမိတာတွေကထူစင်ကဖြည့်စီခဲ့တဲ့ပမာဏကမြန်မာကျန်ငွေ16.68ဘီလီယံအမေရိကန်ဒေါ်လာ155.1တန်းကျော်ရှိကြောင်းထုတ်ပြန်ချက်တွေရရသိရပါလေတဲ့အဲ့ဒီပမာဏကရန်ကုန်တိုင်းဒေသကြီးအပါအဝင်ပြည်နယ်နဲ့တိုင်းချုံမှာတနစ်တာအတွင်းဖမ်းဆီးရမိခဲ့တဲ့မူးယစ်ဆေးဝါးတွေဖြစ်ပါလေတဲ့ဒါကြောင့်မဟုတ်တဲ့မူးယစ်ဆေးဝါးကြံစည်မှုမှာမိများအထိဆိုးရွားနေတယ်ဆိုဒီမှာ300ကျော်ဆောင်ကြဖြစ်ကြောင်းဒါ11ကတိုက်တွန်းပါလေဆိုပြီးရည်ရတာဖြစ်ပါလေဟုတ်ကဲ့ အဲ့ဒီတက်လာအတွင်းမှာရေပေါ့နော်ဒီဘက်မှာချာပြီးရောမူဝီစေဝါပြီးပမာဏအများကြီးဖန်စီရမီရာနဲ့ဒီပြီးရဲ့လာကဖြည့်စီးခဲ့ရတာအဲ့ဒီတာကပမာဏကိုနှိုင်းရှင်းပြထားတာပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့တော့နိုင်ငံလုံးမှာတနစ်စာဖြည့်စီးခဲ့တဲ့မူဝီစေဝါပမာဏနဲ့ဒီချက်ပိုင်းမှာဖန်မိတဲ့ပမာဏကတိတ်မကွာလာဆိုတာဟုတ်ကဲ့တုံတတ်တာပေါ့နော်။ဟုတ်ကဲ့ပါ။ဒီမှာကဆက်ပြီးရောဒီ the voice မှာပါရတဲ့သတင်းတစ်ပုဒ်ဖတ်ပြခြင်းပါတယ်။နိုင်ငံတော်တမတော်ဦးသိန်းစင်ရွေးကောက်ပွဲဝင်တော်ဘူးဆိုပြီးတော့ကြန့်ထိုင်ရဲ့ပါတီကအတိပြုတ်လိုက်တယ်ဆိုတဲ့သတင်းပါ။ ရသည်တက်နိုင်ရင်ဖွမျိုးရေးပါတီရဲ့ပူတွဲဥက္ကဋ္ဌရာဒူကိုနေရာယူထားတဲ့ငရုံသမရဦးသိန်းစိန်နေနဲ့2015ထွေထွေကောက်ပွဲမှာဝင်ရောက်ရှင်ပြိုင်တော့မှမဟုတ်ဘူးဆိုပြီးတော့ဒီဒီပါတီရဲ့အတွင်ရမှုဦးသိန်းစွေကပြောကြားလိုက်တာပါသူပြောထားသလိုဆိုရင်ဇဗူတိတိမျိုးနယ်မှာတမရကြီးကိုရိုင်းစတ်သွေးဝင်ကြီးဦးမြဟင်းကိုအစိုးရပြတင်ပြထားတဲ့အတွက်ကြောင့်နေပြီးတော့အောက်စီဇဗူတိတိမျိုးနယ်မှာဦးမြဟင်းကိုရှားထားပါတယ်ဆိုပြီးတော့ပြောထားပါတယ်၎င်းပြင်နဲ့ တူရီယာတမရအဥညာထုံးကလည်း2015ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မှာမဟုတ်တော့ဘူးဆိုပြီးသူကထပ်ပြီးအတိအပြုပြောကြားထားတာပါ။နိုင်ငံတော်တမရဦးသိန်းဆိုင်ရာရွေးကောက်ပွဲမှာဝင်တော့လေစံခံရေးပါတီဝင်သာဖြစ်ပြီးတော့ပါတီမှနေပြီးတော့နှုတ်ထွက်မှလည်းမဟုတ်ပဲတတိပုဂ္ဂလတို့၎င်းစံပါတီမှတို့၎င်းလည်းဝင်ရောက်ရှင်ပြိုင်တော့မှာမဟုတ်ဘူးဆိုပြီးတော့ပြောကြားထားပါတယ်။တမရကြီးဟာတတိပုဂ္ဂလအနေနဲ့လည်းဝင်ပြိုင်မှာမဟုတ်ဘူးဆိုပြီးတော့ယူဆပါတယ်ဆိုပြီးတော့ဒီပါတီရဲ့အတွင်းမူဦးသိန်းစွဲရာပြောကြားထားတာပါ။ဒီဩဂတ်စ17ရက်နေ့မှာပြည်အစုစံခံရေးနဲ့ဖွံ့ဖြိုးရေးပါတီက ဒီပြည်တော်စံခံရေးပါတီဗဟိုဌာနချုပ်မှာသတင်းစာရှင်းလင်းပွဲလုပ်တဲ့နေရာမှာဒီလိုဝင်ရောက်ရှင်းပြင်းမပြုတော့တဲ့ဒီသူတို့ရဲ့ပါတီရဆင်ရင်ကိုအတီးပြူလိုက်တာပါအဆိုပါသတင်းစာရှင်းလင်းပွဲကိုတဲ့ပါတီအတွေးတွေတွေ့ရမှုဥမှမောင်းတင်အတွေးမှုဥသိမ်းဆွေနေဘိုလ်အလုံးမှုဆောင်ကော်မတီဝင်ဖြစ်တဲ့ဦးဇော်မြင့်ဖေးဦးစိုးနိုင်နဲ့အိုးအောင်ထွန်းနဲ့လက်တက်ရောက်ခဲ့ပါတယ်တဲ့နိုင်ငံတော်တမရဥသိမ်းဆိုင်က2010ရွေးကောက်ပွဲမှာစံခံရေးပါတီဥက္ကဋ္ဌဖြစ်စတင်တာဝန်ယူခဲ့တာဖြစ်တဲ့ဒါပေမဲ့နိုင်ငံတော်တမရတာဝန်ထမ်းဆောင်နေတဲ့အတွက်ကြောင့် ပါတီလုံငန်းတာဝန်များထမ်းဆောင်ခွင့်မရှိသည့်အတွက်၂၀၁၇ခုနှစ်အတွင်းမှာဥက္ကဋ္ဌရာထူးကိုပါတီဒုတိယဥက္ကဋ္ဌအတူရဦးရွှေမန်းကပူးတွဲထမ်းဆောင်ရတာဖြစ်ပါလေတဲ့။ဒါ့အပြင်နှင်္ဂနော်တမရဦးသိန်းစင်ကဒုတိယတက်တဲမှာထပ်မံတာဝန်ထမ်းဆောင်လိုကြောင်းနဲ့ဖွဲ့စည်းပုံအခြေခံဥပဒေအရတမရအလောင်းကရွေးကောက်ပွဲဝင်အောင်ရှင်းပြရမှာမလိုအပ်ကြောင်းကိုပဲပြီးခဲ့တဲ့ကာလက Nikkei Asian Review သတင်းထနာကိုပြောဆိုထားတာလည်းရှိနေပါတယ်။ဒါ့အပြင်နှင်္ဂနော်တမရလျှောက်ဆောင်လိုကြောင်းထုတ်ပေါ်ပြောဆိုထားသူပြည်သူ့ဈန့်ခိုင်ရေးဖွံ့ဖြိုးရေးပါတီဥက္ကဋ္ဌ သူရအွှေမန်ကဖြူးမျိုးနယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဖြစ်ပြည်အသွေကောက်ဘဲကော်မရှင်ကိုလည်းအမိဆင်းရင်တင်သွင်းထားပါရတဲ့။ဟုတ်ကဲ့ဒါကမနေ့ကလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာဒီပါတီကဦးသိန်းသမရဦးသိန်းဆိုင်နဲ့ဒုတိယဥက္ကဋ္ဌတို့ဝင်ရောက်ရှင်းပြခြင်းမပြုတော့ဘူးဆိုတဲ့အကြောင်းကိုပြောထားတာပါရှင်။ဒါနောက်ဆုံးထွက်လာတဲ့သတင်းလို့တော့ပြောလို့မဖြစ်ဘူး။ဟုတ်ကဲ့။သမရဦးသိန်းကကျွန်တော်တို့ပြီးခဲ့တဲ့နေ့ပိုင်းအင်တာဗျူးတွေမှာမကြာခဏပြောတဲ့ဒီပြည်သူ့သာနာရှိမယ်ဆိုရင်သူ့ရဲ့ဒုတိယသမရလက်တန်တာဝန်ထမ်းဆောင်မယ်ဆိုပြီးတော့ โยกเก็บไปแม่เลยบ่นี่ถ้านอกจากแท่งแฮงปาร์ตี้ก็ที่ตําบลอุไรสิงห์ถ้าไม่จ่ายหนอรู้สิ้นทั่วดาบ่พี่ก็ละมณีญาก็นี่พี่เดินมาแล้วเราเราญาตะกองเราแท่งแฮงปาร์ตี้วนฤทธิ์อสีวีลุเตะลุเตะนี่เราดีตะเรนมีเดีย離มาอะคุกมะนะป่ายมาพอปะเราตุยอ่ะครับใช่วินะกูกองเนี่ยนอกเสร็จแล้วตะเรนบ่เราว่าดีเดดี้11มาบาไปบาได้ตะเรนตะคูบาที่จ้ําไมวินีฐานะนี้เนี่ยปะตะณีเนี่ยตะคูมาตุ๋กองสินก็จ้ําไมวินีฐานะอณีเพ็งเนี่ยตําหนออายาชิเมียอ้า ထပ်မှာပြောင်းရွှေ့တာဝန်ပေးမှုရဆိုင်သည့်တရားဝင်ထုတ်ပြန်စာလတ်တလောထုတ်ပြန်ရန်အစီအစဉ်မရှိသေးဘူးဆိုဆိုတဲ့တဲ့မှာကျွန်တော်တို့ကျမိုင်ဝင်းဌာနတွေနဲ့ကာကွယ်ရေးဝင်းဌာနမှာလွဲပြောင်းပေးတော့အရာရှိများအားတဲ့ထပ်မှာပြောင်းရွှေ့တာဝန်ပေးမှုရဆိုင်တဲ့တရားဝင်ထုတ်ပြန်စာကိုလတ်တလောထုတ်ပြန်ရန်အစီအစဉ်မရှိဘူးဆိုပြီးတော့ဒီမှာကျမိုင်ဝင်းဌာနအမြဲတမ်းအတွင်းဝန်ဒေါက်တာတက်ခိုင်ကဒီပြောတာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဒေါက်တာတက်ခိုင်ကဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့တရားဝင်စာထုတ်ပြန်မှုအစီအစဉ်မရှိသေးပါဘူးတဲ့လောလောဆယ် အဲ့ဒါကိုကျွန်တော်တို့အကုန်ပြန်လုပ်နေတယ်တဲ့ကျွန်တော်တို့လောလောဆယ်တဘောကြည့်ထားတာကနောက်ထပ်ထပ်ထည့်ဖို့အစီအစဉ်မရှိဘူးလို့ပဲပြောနိုင်တယ်ဆိုပြီးတော့သူကပြောတာဖြစ်ပါလေ။ဒီကျွန်တော်တို့အဲ့ဒီကိစ္စနဲ့ဆက်ဆက်ပြီးတော့တဲ့စိတ်သက်ကလို့မန္တလေးပအောင်ခါကျောက်ဒေါက်တာခင်မောင်လည်းကသူရဲ့ Facebook စာမျက်နှာမှာကြီးလာတာရှိတယ်။ကျွန်တော်လည်းတဘောမကြည့်တဲ့အထက်မှာပါဝင်နေတဲ့ကျမိုင်ဝင်းဌာနကပြည်မှုဆောင်ရွက်တာကိုဆရာဝင်တိုင်းဆရာဝင်မဟုတ်တဲ့ဥတိုင်းလွတ်လပ်စွာဝေဖန်နိုင်တယ် Wi-Fi ကွင့်ရှိတယ်ဆိုပြီးတော့ဒါသူကပြန်ကြီးလာတော့လည်းတွေ့ရတွေ့ရတယ်ဆိုပြီးမှ11ရက်ကြီးလာတယ်။နောက်ဆုံးဒီမှာဒီမှာသူကြီးလာတာက ကျမိုက်ဝင်ထနာတို့ကာဝေးဝင်ထနာမှာလွယ်ပြောင်းပေးလာတော့အရာရှိများကခန့်အပ်ထားခြင်းဒီတဲ့လွယ်မှာတော့စီမံခန့်ခွဲမှုတရားဖြစ်ပြီးယူဆကြောင်းတဲ့ကျမိုက်ဝင်ထနာတွင်အယတ္တာဆရာဝန်များနဲ့အယတ္တာပညာရှင်များကိုတာခန့်အပ်တင်ကြောင်းဒီကျမိုက်ဝင်ထနာနဲ့ကာဝေးဝင်ထနာမှာလွယ်ပြောင်းပေးလာတော့အရာရှိများကခန့်တာခြင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆရာဝန်အသင်းနဲ့ဆရာကြီးဆရာမကြီးများအနေဖြင့်တဘောရမချက်ပြူတုတ်ပြန်ပေးရန်တိုက်တွန်းအပ်ပါကြောင်းတဲ့ဒီအထက်ပါကိစ္စနဲ့ပတ်သက်ပြီး senior ဆရာဝန်များရဲ့တုံ့ပြန်မှုတစ်ခုဖြစ် ဒီကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းကဆောင်ရွက်ခဲ့တဲ့ဒီ bread rebound movement မှာစျေးသက်ကလို့မန္တလေးတောင်သားများတပ်မကကမှထောက်ခံပါဝင်တာဖြစ်ပြီးဆိုပြီးတော့အဲစျေးသက်ကလို့မန္တလေးဒီတောင်သားများတပ်မကကကအောက်ရဆက်တရက်နေ့ကလည်းဒါပြင်ညာချက်ထုတ်ပြန်ထားနေပြီဆိုပြီးတော့အလဲမမှာဖော်ပြလာတာဖြစ်ပါလေ။လက်ရှိလတ်တော်ဝေဖန်မှုအများများခဲ့တဲ့အတွက်ကျွန်တော်တို့နောက်ပိုင်းမှာစက်မိုင်ဝင်ထနာမှာတည်ပြီးမိုးသားရွှေကူလိုခေါ်တဲ့ပုဂ္ဂိုလ်တွေတမတော်ဘိုင်းဆိုင်ရာပုဂ္ဂိုလ်တွေမကန့်တော့ဘူးဆိုပြီးတော့ဒါစက်မိုင်ဝင်ထနာကကြေညာခဲ့ပြီးမှဒါတရားဝင်စာတော့မထွက်သေးဘူးဆိုတဲ့အနေအမှာဆက်နေပါဦးလို့တောင်းခဲ့တယ်။ အမကပြဒီ7ရက်တရင်တစ်ပုတ်ဒီတရင်ကတော့မနေ့ကည7နာရီအကျော်လောက်ခရဲကလူမှုကွန်ရက်မှာတအားလူစိတ်ဝင်စားပြီးတော့စောင့်ကြည့်ခဲ့တဲ့တရင်မော်နော်ပြေခိုင်ပြိုးပါတီရုံးချုပ်အတွင်းရမန်နေညကထူးကြနေတဲ့နေပြီတော့မှာရှေ့ရေးပြေအောင်စက်ခိုင်ရင်းဖွံ့ဖြိုးရေးပါတီရုံးချုပ်မှာအဲဒီရမန်နေမနေ့က7နာရီခွဲကည7နာရီခွဲကစပြီးလုံကြုံရေးတွေလုံကြုံရေးရဲကမြားတင်းချက်ဆိုတာချထားပြီးတော့အဝင်ထွက်တွေကိုလည်းပိတ်ထားခဲ့ပါတယ်တဲ့ဒီပါတီရုံးချုပ်အတွင်းမှာလုံကြုံရေးအင်အား200ကျော်တရှိနေပြီးတော့ အဝင်ထွက်တွေကိုပိတ်ထားတာကပါတီရုံးချုပ်တွေမှာပါတီရုံးချုပ်တွေမှာရှိရတဲ့လူတွေရဲ့ဖုန်းတွေကိုခေါ်ဆိုမရပဲအဆက်အသွယ်ပြတ်တောက်မှုတွေဖြစ်ခဲ့ပါတယ်တဲ့ဒီလိုမျိုးဒီပါတီရုံးချုပ်မှာလုံခြုံရေးယူထားတဲ့လူတွေอ่ะဆိုလို့ရှိရင်ဘဲအဖွဲ့စည်းရာဆိုတာလည်းမတိရပဲနဲ့အစိုးရအဖွဲ့ကလူတွေလည်းအဲ့နေရာမှာရောင်းရတယ်ဆိုပြီးတော့ဆိုတာဖောက်ပြထားပါတယ်ဒီခိုင်ပြိုးပါတီရုံးချုပ်ကိုဇမ္မနေညာဘက်မှာဆက်ပြီးတော့လုံခြုံရေးယူထားသူများကဝိုင်းထားတယ်ဆိုတော့သတင်းတွေထွက်ပေါ်နေတော့လဲနေပြီးတော့အခြေဆိုင်သတင်းတောက်များကပြိုင်ခိုင်ပြိုးပါတီကိုတောရောက်သတင်းယူရနေနေရာမှာ ယုံကျုံခြံဝဲအတွင်းအပြင်ဘက်မှာရဲဝေလုံကြုံရယူထားသူ၁၀ဦးကျော်ကိုတွေ့ရပြီးတော့ခြံဝဲအတွင်းမှာဆိုရင်လည်းရဲကားများအစိုးရအဖွဲ့မှတာဝန်ရှိသူတွေတန်းစီပြီးတော့ရနေတယ်ဆိုပြီးတွားရောက်တရင်ယူခဲ့တဲ့70တရင်တော့ကပြတ်ပြတ်သားကိုရေးသားထားတာပါ။ဒါ့ပြင်နဲ့ပါတီတာဝန်ရှိသူတွေရဲ့အင်ဖုံးတွေကိုခေါ်ဆိုတဲ့ညမှာလည်းမင်းညားဆက်ပြီးတော့ line နေဖြတ်တောက်ထားတယ်ဆိုပြီးတော့ဒီကလှုပ်တော့ကိုယ်စလဲတူကပြောကြားထားတာရှိပါတယ်ရှင့်။ August 12ရက်နေ့ည9:00နာရီဝန်းကျင်မှာယုံစုံအတွင်းသူရဲကားအချို့ထတ်မှတ်ဝင်ရောက်တွေ့ပြီးတော့ ကနစီကမိနစ်ပိုင်းသာခြားပြီးရုံးချုပ်ခွဲဝသို့အစာအစာနဲ့အဲ့ရလေးများကိုလာပို့တာကိုလည်းမြင်ရရဲဆိုပြီးတော့တွေ့ရှိခဲ့တဲ့တရင်နောက်တွေကပြောထားပါတယ်။ဒီည6:00နာရီဝင်းကျင်မှာဆလို့ရှိရင်ချက်ဝင်းပြင်ပသို့တရင်ယူရန်ရောက်ရှိနေတဲ့တရင်နောက်များကိုအယဲ့ဝင်းရဲ့ပုံကိုတူကအတွဲမှာအစည်းဝေးလုပ်နေကြအောင်အထားထူးကြားမှုမရှိဘူးဆိုပြီးတော့ပြောခဲ့ရဆိုပြီးတရင်နောက်တွေကပြောထားပါတယ်။ဒီဖြစ်စဉ်ကပုံမှန်မဟုတ်ဘဲထူးခြားနေကြပါတီနဲ့နှိစက်သူတို့ကလည်းဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့သုံးသပ်ပြောဆိုထားပါတယ်။ ပါတီ young jong ma le august 12ရက်နေ့နေ့ခင်ပိုင်းမှာရွေးကောက်ပွဲဝင်ရောက်ရှင်းပြိုင်မဲ့အမှန်တောင်းနဲ့ပါတီမှလူကြီးများတွဲส่งွယ်ပြုလုပ်ခဲ့ပြီးသတင်းစာရှင်းလင်းပွဲလည်းအဲ့ဒီနေ့မနေ့ကပြုလုပ်ခဲ့တာရှိပါတယ်ဗောန။ဟုတ်ကဲ့။ဒီရက်နဲ့ပတ်သက်ပြီးတော့ဒီနေ့ဒီမှာတက်လာတဲ့သတင်းတွေရပါဆိုလို့ရှင်ဒီနေ့၄လပိုင်းပိုင်းမှာလည်းတမရနဲ့အစိုးရအဖွဲ့တွေကတွဲဆုံမှုတွေလုပ်မယ်ဆိုပြီးတော့ဒီဘော့အစည်းအဝေးပေါ့နော်တွဲဆုံမှုတွေလုပ်မယ်လို့ပြောထားပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဒါကတော့ဒီကြက်ခိုင်ပါတီဌာနချုပ်နေပြီးတော့မှရှိတဲ့ညတကောင်းအချိန်မှာဒီလုံကြုံရေးတွေတင်းထားဆိုချတာပြီးတော့ကျွန်တော်တို့က အစီအရ <Okay. S 1> ေးလ <Okay. S 1> ောက်တာလားဒါမျိ <Okay. S 1> ုးတခြားအရေးကြီးကိစ္စတွေဆွေးနွေးတာလားဆိုတော့ကျွန်တော်တို့နောက်ဆက်တွဲသတင်းတွေဆောင်ကြည့်ကြမှာတော်တော်ကတော့ညားတကောင်းမှာလိုဖြစ်ခဲ့တာဆိုတော့အကုန်လုံးကစိတ်ဝင်တစားညားတကောင်းအစီအရေးလောက်တာကျွန်တော်တို့မနေ့ပိုင်းမဟုတ်ပဲねညားတကောင်းကြီးမှာထားလောက်ရအောင်နည်းနည်းတော့ဒါထူးခြားမဲ့တော်တော်သိနေတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ကဒီ Daily 11မှာပါတဲ့ကာတွန်း Day Group ဒီပျော်ပြနေတယ်ကာတွန်းရှားကဒီမှာလုံကြီးတင်းနဲ့ဒီကဒီပြီတူတယောက်ပေါ့ဗျာပြီတူတယောက်ကဒီကျွန်တော်တို့စစ်ဖို့တယောက်ကိုလမ်းမိတယ် လာမဲ့ရွကောက်ပွဲမှာအပြောင်းအလဲတွေမြင်ကြတယ်ဗျာတဲ့။ဒီကအဲ့စစ်ဘူကဒီကစိတ်ဝင်စားဖို့တဲ့ပုံကူတရားကဆိတ်ချရတယ်မြင်ရမယ်။သူ့အချိန်မှာကျွန်တော်တို့လွတ်တော်တက်တဲ့ဒီတိုက်ပုံရှိတဲ့ကောင်းပောင်းလေးရှိတယ်ပေါ့လေ။ကျွန်တော်တို့ဒါတဘော်တရားလက်ရှိဒီစစ်ပိုင်းဆိုင်ရာထိတ်တမ်းပုံကူတို့နှုတ်ထွက်ပြီးတော့ကျွန်တော်တို့ပြည်လုံးချမ်းခိုင်ရေးပါတီကနေဝင်ရောက်ရှင်ပြိုင်ဖို့အတွက်ကိုပြီးကလေးရပ်ပိုင်းကကျွန်တော်တို့တက်တဲ့နေတဲ့ထွက်ပေါ်ခဲ့တယ်။အဲ့ဒီလိုပဲချမ်းခိုင်ပါတီကနေဒီစစ်ပဆိုင်ပုံကူတော်တော်များများကဝင်ရောက်ရှင်ပြိုင်ပြီးတော့ကျွန်တော်တို့ရွကောက်ပွဲမှာ 생ゴムเปลี่ยนถ่ายแล้วแต่คือดีไอ้หยาจิปาดีก็อายนะแกเนี่ยสือนองมาดาเราเราดีหว่าบอกดิเซฟนิฟฟ์ถั่วทาเดลดดอมมาดาถับบอลันเลยสูบิการดองเสยากาดาตื้ออะเมียเลโกดาเตยพาะทาดาผิดไปเลยขะมยโอเคป่ะโอเคเราเราดีการดองเน่เบ้เนิเซนถั่วชีเดตินใสรุยจานเนลูเน่กเซนวิซาบูกองเนตินเน่การดองเน่กองลุพัดจาเดอาซินบี้ซุ่มมาบีดีวีดีโกจิชุเลดจิชุมายเน่ชีบาร์ขะมยจิชุตมาเน่ชี